Camilo, Daro, Tansino, Winino, E, Nama, Romiani, Ami. Piadi, Kindi, Tinuni, Shibasi. Chilazo, Doni, Gomonama, Bandu, Tinia, Tizimbala, Guyani, Jadabrini, Chibari. Tinima, Jana Yame, Atabi, Nogoba, Dogaro, Shima, Di, U, Kanji, Di, Kange, Setima, Sangati, Chibari. Nogoba dogo na yu taushu javasu. Tenua nga mansudiga, meima ruma pwame no durudwin, johan bati zante, jimia dodu mabotundi. Dodo, kaungi nangan no nai, ngezo no dudi, tu te ta yu jimia yi. Johan bati zai letama sa yu yene tayang, kaungi nangan no di ajampa tai kai chingo kaya yi. Yesa jandano duru di nangan logo adama juja le yi. Abejaan sudo, johan po tunla di achintan aon, prophet jani pinye jandu di jodin hota kecha yi. Deno di tu hota jamiago lekan jami subalien, idu di ga juala la jando ilia pshidri. Jachin ga nashido du di java se hu meino mu yi. Idiga Yesu Kristo dikin i mumya to evangeli tiaro bidi. Chila zodo ni kumonama bano. Piaye nangano ma paduha achimya somle. Dine dikin pia pio pia ragaro. Amyod mimya ma pwami no duru ate ma. Johan batis nante jimya te du tiao ma mapo chonde vule. Solu raga. Mi kin wandwin ga mwe pwa chin kanyare. Turi alon te ma, Johan Bati san ha, Ami mia so me lu, Yora pjipare. Prophetic te ma, Johan Bati san ha, Pajau, Mi mia de lu, Takin kuto, Pjoya le suro. Brahma acheni nega, Tu ha, Messia shindikin, Juala rago, Anika, Jin sin kwin, Jare, Tu udi do, Prophet pjide, Dwejau pjipare. Judia te che ni nega ro, Tu ka, Messia Shindikingo, Gorai, Duisong Guyagere, Gorai, Pumyo Guyagere, the Urido, Prophet Jabari. Tetia, Ninegaro. Johan Batisan, the Ureda, Mimiye, the Birigo. Messia Shindikingo, Nyon Biaquin, Jagere. Tuha, Messia Shindikin Belu. Lenyo to, Nyon Biaquin Yagere, the Urido, Prophet Jabari. Johan Batisan ha, Tamahau ne, Tamatiko, Setwe bide, Tadali de Sinlu be, Chipare. Tu ha, Tamahau lu kore, Brinye hau ye, Nau so, Prophet Abab Chikebare. Deep yin, Tu ha, Brinye de lu kore, Tamati ye, Brahma uso, Tatiro. Tamamo in le Brahma uso, Jomji jindwe, Tuiro, Ton Long Pikere, Tama Azani tu. Chikebare. Tu ha, Messia Shindikin, Yesu Kristo, Juala me lango, Jotin Jinsin Bigere tu chibare. Johan Batisan ha, Malaki chan, Kanji li, Kange ngama, Pyota ke dhulube. Tawra pya ye, Chaumma pwe niji, Matangi ma, Elia go, Tenoshia go, Ngasi lu me sure, Chancha, Piso chim chibare. Johan Batisan ha, Ilia ye, winye ne, jua la gere, poko pjipare. Di eche go, Yesu Kristo gurenga le, digani jama, tati kanta pare. Shima de u, kanji sati, kange sali, digani jama, popia taragaro. Idu diga, jua la la dando, Ilia bindi, subide na, takin kuto pio tara pjipare. Adepe garo, Malki jama, Hotare janjaha, Johan Batisan nai, Piso doare, Surago, Piopiara pjepare. Johan Batisan ga, The Kempiae, Juala me lango, Pin singu yagere, Prophet pjede, Subide nao, Genuru piokere. Johan ga, Balu pin singke badale. Johan ye pin singaro, Lurigo, Nauda yajabu, Pin singpira pjepare. Mimiro ye api emare go ti, Mimiro lai nire, lamari go ti bide nao, lamasi go,
ပြန်လဲဦးလဲလာကြဖို့အမားတွေကိုပြင်ဆင်ကြဖို့သူကနေပြီးတဲ့နောက်ဖိတ်ခေါ်တယ်။နောက်ပြီးဂျောဟန်ဗတ်တိစံကနောင်တနဲ့ဆိုင်တဲ့ဆေးကြောခြင်းမင်္ဂလာအားဖြင့်ဖျားရဲ့လူမျိုးတော်ကိုကြွလာမဲ့ခရစ်တော်ဖျားရှင်နဲ့ထိုက်တန်ဖို့ရန်အတွက်မစီယာအရှင်သခင်နဲ့ထိုက်တန်ဖို့ရန်အတွက်ပြင်ဆင်ပေးခဲ့တာဖြစ်ပါတယ်။ယောဟန်ဆက်ပြီးတဲ့နောက်ပြင်ဆင်ပေးတဲ့အရာကတော့ Prophet Isaiah ကျမ်းမှာဟောထားတဲ့အတိုင်းပဲ။ ထာဝရဘုရားသခင်ရဲ့လမ်းတွေကိုပြင်ကြ၊ကိုရောရဲ့လမ်းတွေကိုဖြောင့်ပေးကြ၊ခြိုက်ဝန်းတွေကိုဖြိုးကြ၊တောင်ကြီးတွေကိုဖြိုးကြ၊ကိုယ်ကောက်နေတဲ့လမ်းတွေကိုဖြောင့်တန်းစေကြ၊ကြမ်းတမ်းတဲ့လမ်းတွေကိုညင်ညာဖြောင့်ဖြူးစေကြပါဆိုတဲ့ Prophet ရဲ့ပြောထားတဲ့အတိုင်းယောဟန်ဗတ်တိဇံဟာလူတွေရဲ့စိတ်နှလုံးသားကိုကြွလာမဲ့မစီယာရှင်သခင်နဲ့ထိုက်တန်ဖို့ရန်အတွက်ပြင်ဆင်ပေးခဲ့တာဖြစ်ပါတယ်။များစွာသောလူတွေကလည်းယောဟန်ဗတ်တိဇံစီလာပြီးတဲ့နောက်နောင်တတရားနဲ့ဆိုင်တဲ့ဗတ်တိဇံကိုခံယူခဲ့ကြတယ်။မိမိတို့ရဲ့စိတ်နှလုံးသားကိုကြွလာမဲ့မစီယာရှင်သခင်နဲ့ထိုက်တန်ဖို့ရန်အတွက်ပြင်ဆင်ခဲ့ကြပါတယ်။ယောဟန်ဗတ်တိဇံဟာမက်ဆီယားရှင်သခင်ကိုဖူးမြော်ခွင့်ရတဲ့တဦးဦးတည်းသောပရောဖက်ဖြစ်တဲ့ပြင်မက်ဆီယားရှင်သခင်ကိုပါဗတ်တိဇံပေးခွင့်ကြခဲ့တဲ့ပရောဖက်ဖြစ်ပါတယ်မက်ဆီယားအရှင်ဖြစ်တဲ့ယေရှုခရစ်တော်သခင်ကလည်းယောဟန်ထံကနေပြီးတဲ့နောက်ဗတ်တိဇံကိုလိုလိုလားလားနဲ့ခံယူခဲ့ပါတယ်သခင်ခရစ်တော်ရဲ့ယောဟန်လက်ထက်မှာဗတ္တိဇံခံရခြင်းအကြောင်းကတော့တနည်းကြရင်လူတွေကိုဆေးကြောခြင်းပေးမဲ့ဗတ္တိဇံပေးမဲ့ဒီရီကိုတန့်ရှင်းစေဖို့အတွက်ခံယူခဲ့ခြင်းဖြစ်ပါတယ်။ယောဟန်ဗတ္တိဇံဟာမက်ရှိယားရှင်သခင်ကိုညွန်ပြခွင့်ရခဲ့တဲ့တဦးတည်းသောပရောဖက်ဖြစ်ပါတယ်။ခရစ်တော်မတိုင်ခင်နှစ်ပေါင်း900လောက်တည်းကဟေရှာယပရောဖက်ကြီးကနေပြီးတဲ့နောက်အစ္စရာအဲရဲ့တန့်ရှင်းသောသူကသူရဲ့လူမျိုးတော်ကိုလာပြီးတဲ့နောက်ပြန်လဲမုန်းမံပေးလိုက်မယ်။သူတို့ဆုံးရှုံးခဲ့သမျှကိုပြန်ပြီးတဲ့နောက်ဖြည့်ဆည်းပေးလိုက်မယ်။သူတို့ကိုအစ်စ်ပြန်လဲဖန်တီးပေးလိုက်မယ်ဆိုတဲ့အကြောင်းကိုဟေရှာယခန်းကြီး41ခန်းငယ်14မှာဖော်ပြထားတာတွေ့ပါတယ်။မက်ဆီယားရှင်သခင်အမှန်တကယ်ကြွလာတဲ့အခါကျတော့လေယောဟန်ဗတ်တိဇံကဖခင်ရဲ့တိုးတငယ်တော်ကိုကြည်လို့လောကသားတို့၏အဖြစ်ကိုချွတ်တော်မူသောအရှင်ကိုကြည်လောဆိုပြီးတဲ့နောက်မိမိရဲ့တပည့်တွေကိုညွန်ပြပေးခဲ့တယ်။မိမိရဲ့တာဝန်ဖြစ်တဲ့ဖခင်ရဲ့လမ်းတော်ကိုပြင်ဆင်ပေးတဲ့တာဝန်ကိုအဆုံးအစွန်ထိကျေပွန်စွာထမ်းဆောင်ခဲ့တဲ့ပုဂ္ဂိုလ်ဖြစ်ပါတယ်။ဒါကြောင့်မို့ယောဟန်ဗတ္တိဇံဟာမိခင်တွေကနေမွေးဖွားတဲ့သူတွေအားလုံးထဲမှာအကြီးမြတ်ဆုံးဖြစ်တယ်ဆိုပြီးတဲ့နောက်ယေရှုခရစ်တော်သခင်ကဒီနေ့ပြောကြတာဖြစ်ပါတယ်။ဒါပေမဲ့ယေရှုခရစ်တော်သခင်နောက်ထပ်ပြောတဲ့တစ်ချက်ရှိသေးတယ်။သို့တော်ကောင်းကင်နိုင်ငံတော်၌ငယ်ဆုံးသောသူသည်သူ့ထက်သာ၍ကြီးမြတ်တယ်လို့ပြောထားတဲ့စကားဖြစ်ပါတယ်။ကောင်းကင်နိုင်ငံတော်၌ငယ်ဆုံးသောသူဆိုတဲ့အဓိပ္ပာယ်ကပါလေ။သခင်ဖျားနိုင်ငံကိုတည်ထောင်တဲ့အခါမှာဖျားရဲ့နိုင်ငံတော်မှာရှိတဲ့အငယ်ဆုံးသောသူရရှိနေတဲ့ဂျေဇုတော်တွေဟာယောဟန်ဗတ်တိစတာထက်ပိုပြီးတဲ့နောက်ကြီးမားတဲ့ဂျေဇုတော်တွေဖြစ်တယ်။ဆိုတော့ကသခင်ဖျားရဲ့နိုင်ငံတော်တည်ထောင်တဲ့အခါမှာသခင်ဖျားကိုယုံကြည်ပြီးသခင်ဖျားရဲ့ဆုံးမတော်သင်တဲ့တရားတော်တွေအတိုင်းကျင့်ကြံအားထုတ်တယ်။တရားလမ်းတိုင်းလျှောက်လှမ်းကြတဲ့သူတွေဟာယောဟန်ဗတ်တိဇံထက်တောင်းမှကြီးမြတ်တဲ့ပုဂ္ဂိုလ်တွေဖြစ်တယ်ဆိုတာကိုသခင်ဖျားကဒီနေ့အတိလင်းပြောပြပေးတာဖြစ်ပါတယ်။ဒါဟာကျွန်ုပ်တို့ယုံကြည်သူအားလုံးအတွက်ဂုဏ်ယူစရာဖြစ်ပါတယ်။ကျွန်ုပ်တို့တွေကိုသခင်ပြားကနေပြီးတဲ့နောက်ယောဟန်ဗတ္တိဇံထက်တောင်းမှပို့ပြီးတဲ့နောက်ကြီးမားတဲ့အခွင့်အူးကျေးဇူးတွေအခွင့်အရေးတွေကိုပေးထားတာဖြစ်ပါတယ်။ဒီအရာတွေကိုကျွန်ုပ်တို့တန်ဖိုးထားရင်ကျွန်ုပ်တို့တွေဟာအဲ့ဒီတန်ဖိုးတစ်ခုကိုပိုင်ဆိုင်ရရှိမှာဖြစ်ပါတယ်။ကျွန်ုပ်တို့တန်ဖိုးမထားလို့ရှိရင်တော့ကျွန်ုပ်တို့ဆုံးရှုံးမှာပဲဖြစ်ပါတယ်။ဒါကြောင့်မို့ဖခင်ရဲ့တရားတော်တွေကိုကြားနာဖခင်သခင်တွင်တင်လမ်းပြတဲ့အတိုင်းအသက်ရှင်ပြီးတဲ့နောက်ဒီနေ့သာသနာတော်ကြီးကနေပေးထားတဲ့
sacrament mingla miet di go tai tan swa khan yu cha yin chin nu du ri ha phya ye mwe ni pwe ro go set let pyin sin cha ya ma phit de tya ro ri go le a sin myin na thong cha ya ma phit de da chao di ni evangeli chan ye naw song chan pai kle ma pyo tha de saka ga cha chin ga na shi do tu di cha ba si so de a chet le phit par de ho pyo de lu ri ga ho pyo cha bi me lu na thong ne lu ri ma cha nai ne na ma shi bu so lo shin yin a mingla be phit par de yin ni phya ye tya ro ri go a sin myin cha nai ne na thong cha de di tya ro ri go chin chan cha de tu ri ha mingla shi de tu ri phit de di mingla shi de lut yet go chin tu ri set let chou sa cha ya me tho kae tu chou sa chin ha johann baptisan the chi myet de အခွင့်တူယေရှုကိုရယူပိုင်ဆိုင်ခွင့်ရခြင်းဖြစ်ပြီးတဲ့နောက်ကျွန်ုပ်တို့တွေဟာဖျားသခင်ရဲ့နိုင်ငံတော်သူနိုင်ငံသားတွေဖြစ်ခွင့်ရနေခြင်းဖြစ်ပါတယ်။ဒါကြောင့်မို့နေ့စဉ်အသက်တာမှာခရစ်တော်ဖျားကိုအကျိုးမဲ့ယုံကြည်ကြလျက်ကိုရောရဲ့တရားတော်တွေကိုအစဉ်လှိုက်လျှောက်ရင်းမင်္ဂလာရှိတဲ့သူများကောင်းကင်နိုင်ငံကကြီးမြတ်တော်သူများဖြစ်နိုင်ဖို့ကြိုးစားကြပါစို့လို့အားလုံးကိုနိုးစောတိုက်တွန်းလိုက်ပါ रे အလုံးစုံကိုတက်နိုင်တော်မူသောနန္ဒာတကုရောရှင်ဖျားသခင်ခမီးတော်သားတော်တန်ရှင်သောဝိညာဉ်တော်သည်တင်တော်ကောင်းချီးမင်္ဂလာပေးတော်မူပါစေသောအာမင်